ဟယ်လိုဝဲမင်္ဂလာပါခင်ဗျာဒီကနေ့မှာယုတ်တရက်ကြီးလိုက်ရင်အမြင်အာရုံကိုလဲစားသွားစေနိုင်တဲ့လက်ဝါးပြင်တစ်ခုကိုနိုင်ရှင်သုံးသပ်တင်ပြပေးပါမယ်ပထမဦးဆုံးနံပါတ်1မှာပြထားတဲ့လက္ခဏာကအမြင်အာရုံမှာဆိုရင်ဗျံခနဲ့ကောင်းပါတယ်ထောင်မှနေတဲ့ထီယိုလန်းနဲ့အောင်မြင်လန်းကထင်းနေပါတယ်ဒါဆိုဘာဒီမကောင်းတာလဲလက်ဝါးပြင်ကအပြတ်မြင်ကျမ်းပါတယ်လက်ခလဲကကြက်ချီခက်ကအဆ
ကုန်သိန်းခါကိုထိခိုက်တတ်တဲ့ပြဿနာရှိတတ်ပါတယ်ငွေကြေးမအောင်မြင်လို့တိုက်ပေါင်းငွေချေးအဲ့လိုကိစ္စမျိုးတွေငွေပြဿနာမျိုးတွေရှိနေတတ်ပါတယ်အသက်လမ်းရဲ့အတွင်ဘက်မှာကြာနေတဲ့အတက်ကလေးတွေလည်းရှိနေပါတယ်ဒါကတော့စီးပွားရေးအတက်အကြမြန်နေတတ်ပါတယ်လက်တန်းကိုစောင်းတက်နေတဲ့ဥပက်လမ်းကအိမ်တော်ကြီးလမ်းကြောင်းကိုထိလို့နေပါဖြစ်နေပါတယ်မြေတားလမ်းကညာလမ်းနဲ့ဆက်နေတဲ့အတွက်သ
ပြောင်းလဲတဲ့အခါမှာအကျိုးဆုံးကတော့မေတ္တာလမ်းကနေအင်္ဂါဂျူခုံတဲကိုဆင်းနေတာကကျုံကြီးဖြစ်နေပါတယ်။နံပါတ်2လက္ခဏာပုံစံကတော့အမြင်အားဖြင့်တော့မုံဝဝလေးဖြစ်နေပါတယ်။တည်သူပေါ်စားမတည်သူကြော်သွားဆိုသလိုပဲတေချာကြည့်တော့ထူးခြားမှုလေးတွေရှိနေပြန်ပါတယ်။သူရဲ့အာသာချက်ကြီးကညာလမ်းကြောင်းကဖြောက်ပြီးအပြက်လမ်းတွေကင်းစင်နေတာပဲဖြစ်ပါတယ်။ဒီတစ်ချက်နဲ့ပဲတော်တော်ရိုးတာနေပါပြ
PC Osa le, Suzon Tabare. PC Osa, Suzon and Yamale, Omi Tabare. Latan Auga, Aidon Yilanjanga, Simladru, Mieta Langale, Aqualina Suro, Aidon Yiga, Taya Liet, Shinibabe Pibare. Aidon Paya Chichingule, Kayabare. Muilan Nakuga, Latan Alma, Shinirabu, Omi Langa, Mient Kuga, Latini Retua, Muijina Patabi, Wabok Dunabare. We Sula Pona Yatabare. Nyalango, Kanlanga attack Liga, Latini Retua, Tuga. Baloya Kaumlelu Tuimila Yone, Low Midimia, Kan Kaunam Yue Pini Tabare. Now be, let you Aumale Solomon Le Shinido, Tu Juanchenya Ascent Kuma, Tuga Sayabe Pibare. Diniama, La Ponzana, La Maguba, Tetua Yaba Ome. Lakana Pinaga, Tindalu Piolumiabe, Letwe Nepe Neba, Ponsa Yabalime. Alome di Lakana, Nishin Jan Kugo Gibi, Bohuda Yamelum Yolimare. Alo Lakana Pina Tuta, Tuba Najabazi.